လောကတော်ချန်နယ်ကပြန်လည်ကြိုဆိုလိုက်ပါရစေ။မင်္ဂလာနှစ်သက်ခါသမယလေးပါခင်ဗျာ။ကျွန်တော်ကတော့တင်ဆက်သူအတ္တမန်ပါ။ဒီကနေ့တင်ဆက်ပေးခြင်းတဲ့တရင်ကြောင်းအလေးတွေကတော့အပြင်လူဝင်မှုမလွယ်တဲ့နောက်တောင်တိုင်းစစ်ဌာနချုပ်အတွင်းကဗိုလ်မှူးဆင်းရှိသူရဲ့နေအိမ်ကိုစစ်ကောင်စီတပ်သားဖြစ်သူကဓားများတိုက်ခဲ့ရဆိုတဲ့တရင်ရဲ့ဂျုံလျာ3500အတန်းလိုလားဆိုသူတွေအတွက်ကိုရဲဘော်ချေတုံးသက်ပြလာတဲ့တရင်နဲ့ထိုင်းကမြန်မာတွေရေကစားခဲ့တဲ့တချံမှာမေးအောင်လိုက်မေးလို့လို့ဆဲပြီးမြန်မာပြည်ကတချံမှာပျော်နေတဲ့သူတွေကတော့စစ်တပ်နှီးစရာအတိုင်းဝိုင်းလူနည်းစုသားဖြစ်ကြောင်းမမဆယ်လို့ရှင်းပြထားတဲ့သတင်းတို့ကိုတင်ဆက်ပေးပါရစေ။ ERD တိုင်းပသိမ်မြို့အနောက်တောင်တိုင်းစစ်ဌာနချုပ်တွင်ကရရှိသူရဲ့နေကိုဧပြီလ16ရက်နေ့ည9:30မိနစ်ခန့်ကဓားများတိုက်ခိုက်ခဲ့ရကြောင်းတပ်သွင်းသတင်းမီဒီယာထံကသိရပါရ။အနောက်တောင်တိုင်းစစ်ဌာနချုပ်တောင်မော်စင်းကြီးကရရှိရိတ်သားကတောင်ရောက်ကုန်းကြေးရွာသားဘုံမှုအောင်ကောင်းဆန်ရဲ့နေဓားများတိုက်ခိုက်ခဲ့ရခြင်းဖြစ်တယ်လို့ဆိုခဲ့တာပါ။ဘိုးကြီးသူရဲ့နေကိုဓားများတိုက်တဲ့သူဟာတပ်သားတစ်ဦးဖြစ်ပြီးဧပြီလ16ရက်တကြံတနေ့ည9:00ကျော်ကဓားများဝင်တိုက်ခဲ့လို့တပ်သွင်းနေဆက်သူတွေကပြောပါရ။ဘူကြီးဆိုပေမဲ့သူကနာသခကြီးသူတွေတောင်းဝင်ယူနေတာဝမူလာသာစားနေရပြီသူကသူ့အိမ်မှာလေးဖြတ်နေတဲ့မိကြီးပဲရှိတာဘူကြီးရှိလားဘူကြီးရှိလားဆိုပြီးနာမည်ခေါ်ပြီးဝင်တိုက်တာအဖွားကြီးကယုံလို့ဓာတိသွားတယ်တိုက်တဲ့လူကကင်းကြနေတဲ့တာခုတော့ရိုက်စင်နေတယ်ညာရင်းချင်းမိတယ်တကိုးထောင်တို့တွေစစ်သေးသွင်းတော့ဒီလိုတွေဖြစ်လာတာပဲလို့တသွင်းနီးစက်သူကပြောပါတယ်ဓမြတိုက်ခံခဲ့ရဘူကြီးအောင်ကောင်းဆန်ဟာနာသခတကြံပေပွဲကိုစစ်တိုင်းမှုနဲ့အတူတက်ရောက်ပြီးညာရှင်းနိုင်မှာနေအိမ်ကိုပြောင်းလာခြင်းဓမြတိုက်ခံရတာသိရှိသွားပြီးနောက်မှာပဲစစ်ကောင်စီတပ်တွေရဲတွေနဲ့စစ်တပ်နာကကြေးရွာအုပ်ချုပ်ရေးမှုတွေကိုခေါ်ပြီးဝင်ထွက်လမ်းတွေကိုခေါ်ယူစစ်ဆေးခဲ့လို့သိရပါဗျ။ညကအုပ်ချုပ်ရေးမှုတွေအကုန်သွားရတယ်။စစ်တပ်နာကကြွားတွေအဝင်ထွက်တွေစစ်ဖို့ဖြစ်တဲ့နေရာကတောင်ရကုန်းဆိုတာစစ်တပ်ရာရှိပိုင်းတွေပဲနေတာ။လာတကဝင်နေပဲ။24နိုင်မီးပေးထားတဲ့နေရာအပြင်လူတို့လုံးဝမဟုတ်ဘူးထင်တယ်လို့သုံးသပ်ကြတယ်။တော်သေးတယ်တရားခံမီးသွားလို့နှုတ်မဆိုရင်ရွာကလူတွေမတရားအဖမ်းခံရအောင်မယ်လို့ကြေးရွာဒေသခံသူကပြောပါဗျ။ဓမြတိုင်မှုနဲ့ပတ်သက်ပြီးစစ်ကောင်စီတပ်တွင်ကင်းတာဝန်ကျတပ်သားတွေကိုတန်းစီစစ်စေးခဲ့ရမှာတသားသူကင်းချိန်မှာပျောက်ဆုံးနေပြီဓမြတိုက်သူရဲ့ပုံတရံနဲ့တူနေတာကြောင့်စစ်ကောင်စီတသားကိုတညာလုံးနှိပါရိုက်နှက်ကအနောက်တောင်တိုင်းစစ်ဌာနချုပ်တက်ချုပ်တွင်မှာပဲထားရှိထားကြောင်းတပ်သွင်းနှိစက်သူတွေထံကနေသိရပါဗျ။ဒီသတင်းပို့ဆောင်မှလည်းပြည်သူတွေကဆရာထက်တပည့်လက်ဆောင်ထက်ဆိုကလက်သီးရဖြစ်ကိုလောင်ပြောင်ထားကြတာပဲဖြစ်ပါတယ်။ဆက်လက်ပြီးရုံသားခင်ရရင်3500စုချေးပေးမယ်ဆိုကကြေညာခဲ့ပြီးနောက်ရုံလေးရလည်းသူ့ကို2500နဲ့တက်ခိုင်းလဲကူးမဆက်ပဲဘောကိုဆက်မနေဦးမှာဆိုကကြီးရည်လည်းမန်တမှာပြောဆိုခဲ့တာကြောင့်ဒီတရင်နဲ့ပတ်သက်ပြီးကိုရဲဘော်ချေကဂျုံလေးကသူ့ကို3500ပေးတက်ခိုင်းလေခယူးမဆိုင်ဘူးဆိုပဲကျွန်တော်ယုံကြည်တဲ့ဖွဲ့စည်းဆိုတာအမှန်တရားဖြစ်တယ်လို့ပြောတယ်နိုင်ငံချင်းလို့တက်မတော်သားတွေတော့အသက်ပေးနေတာကျွန်တော်သက်တည်သွားလဲဘာလွမ်းစရာရှိလဲတဲ့ကျွန်တော်မတည်မချင်းတက်မတော်ပဲရက်တည်ပါတယ်တဲ့ပြောသွားလေတဲ့ဒါဘောမရစင်မဟုတ်တော့ပဲအကျမ်းပတ်သမားဖြစ်လာပြီဆိုတော့ကိုသူ့ကိုယ်တိုင်ပဲပြောသွားတာဖြစ်တယ်လူသက်မီးရှို့ဖြစ်စီပြီးတော့လေချောင်းသုံးကျမ်းဖတ်နေတဲ့စစ်တပ်ကိုဝါရဖြန့်လှုပ်ဆော်ပေးတာတနည်းဆိုရင်ကိုယ်တိုင်ပါဝင်ပြီးတော့အကျမ်းဖတ်နေတာလည်းဖြစ်တယ်စစ်ကောင်စီဝါရဖြန့်ရေးတွေလုပ်ပေးပြီးအယိုးချင်းကတ်ရတာပျော်နေတဲ့ကောင်ပြည်သူကိုတတ်ဖြတ်နေတဲ့စစ်တပ်ကအမှန်တရားဖြစ်တဲ့ပြောသွားတဲ့ရုံစုပ်ကို3500ရယူနိုင်မယ့်အဖွဲ့အစည်းမြ мян ပေါ်လာပါစေဆူတောင်းပေးပါတယ်ဆိုတာရေးသားထားပြီးတချို့တွေကရုံလေးက3500တန်လို့လားမင်းတော့၎င်းမြန်မာအဲထက်မှကတန်ပါတယ်တဲ့စစ်တပ်မှာဂန္ဓာတည်တည်တဲ့အကြီးစားထောက်တိုင်ရှိတယ်အမှုပညာရှင်တွေတုံးချပြီးလူတို့အားကိုအသုံးပြုလို့တဲ့စစ်ကောင်စီတဲ့ရုံလေးဟာအမှုပညာရှင်ဝန်မှာအကြီးစားထောက်တိုင်ကြီးတစ်ခုဖြစ်တယ်အနုပညာရှင်တွေကိုချော့တဲ့၆တဲ့အကြက်ကိုင်းအတုံးချတာမှာယုံလေးကဂျားကန်ပွဲစားဖြစ်တယ်။ဒါအပြင်ယုံလေးကစစ်တပ်အတွက်အနုပညာရဲဝတ်မှာစီယုံရေးဆင်းပေးတာကြားပြီးဖြစ်တယ်။စေအုပ်စုကခြာပေးတဲ့ငွေတွေနဲ့စင်းရဲနှိမ့်ချစိတ်တမမှန်နဲ့အနုပညာရှင်တချို့စီယုံရေးဆင်းပြီးဆိုရှင်မှာဝါရပြန့်အတုံးချတာဗရဟိတဗန်းပြပြီးသူ့ပုံရိပ်ကိုမြင့်အောင်လုပ်စစ်တပ်အတွက်စီယုံရေးဆင်းနေရကြပါပြီ။ထောင်ထဲကအနုပညာရှင်တွေပြန်လို့ချင်း900အနုပညာရှင်စစ်တပ်နဲ့အပေးယူဖြစ်လာပြီးပြည်တွင်းနဲ့ပြန်လာလို့ရအောင်ပွဲစားလုပ်နေတာ။အနုပညာရှင်တွေစစ်တပ်နဲ့ညှိတဲ့အခါကြားထဲကနေလူစွမ်းကောင်းလို့ပါစင်တဲ့ပုံရိပ်တီဆောက်တယ်လို့နဲ့အနုပညာရှင်တွေတုံလင်းမလို့ရဲတော့အောင်စစ်တပ်တွေကြားကန်ညှိပေးနေတဲ့ကောင်အေးစင်းနေတဲ့တချို့အနုပညာရှင်တွေမတရားအဖမ်းခံရပြီးစစ်တပ်ရဲ့အတုံးချခံဖြစ်အောင်ကြားထဲလက်ထောက်ချတာတွေအဲ့ဒါတွေဒီဇိုင်းမမတ်လုပ်နေသူဖြစ်လို့ဂျုံလေးဆိုတာအနုပညာရှင်ဝန်မှာစစ်တပ်တွေအကြီးဆုံးသောတောက်တန်တွေတွေကတခုဖြစ်ပါတယ်ဂျုံလေးကအရသာအနုပညာရှင်မဟုတ်တော့ပါဘူးစစ်ကောင်စီရဲ့ဝါရဖြန့်ချေစီယုံရေးအတွက်အကြီးဆုံးတောက်တန်တွေမှာပါပါတယ်ဒါကြောင့်ပြောရမယ်ဆိုရင်တော့3500မကကိုတန်ပါလေဒီလိုလူမျိုးတယောက်ကိုစံနမူနာလုတ်ပြနိုင်မှသာအသားတွေကလောက်ကိုတားနိုင်မှဖြစ်တယ်ဆိုကဂျုံလေးဆိုတဲ့ကောင်3500တန်ချောင်းရှင်းပြထားတာပဲဖြစ်ပါတယ်ဆက်လက်ပြီးမပန်ဆယ်တို့ကလည်းတကြံနဲ့ပတ်သက်ပြီးသူမအနေနဲ့ထိုင်းမှာမြန်မာအများစုရှိတဲ့တကြံပွဲဗီဒီယိုကိုကြည့်လိုက်ရကြောင်းအတန်တွေက DJ တန်တွေတချင်းတန်တွေမဟုတ်ပဲမေလို့မေးအောင်လည်းလို့ဖြိုင်းသူအော်နေကြတာတဲ့မြန်မာပြည်ကလူလိုကိုချင်းမစားတတ်တဲ့တာဆန်တတိုက်ကလွှဲရင်မစီကားတဲ့တကြံကိုစိုးအတင်းစီကားပြနေတာကိုဟုတ်ကြည့်တယ်နင်တို့လက်နဲ့တွေတိတ်ရလောက်တင်းထားကြည့်လိုက်စမ်းပါနှင်းကားလုံးထက်တောင်လမ်းပေါ်လူပြေးပြီးမေးလို့မေးအောင်လိုက်လို့အရင်ကတည်းကပိုကြဲကြဲဩချလိုက်မယ်ဘာသူမှနင်တို့လက်အောင်မနေချင်ဘူးရှင်းလားဆိုကရေးသားထားပြီးတကြံမှာစီနေတဲ့တချို့နေရာလေးတွေကိုတနိုင်ငံလုံးပျော်နေသလိုခြေကားပြနေတဲ့ဘောမတွေကိုကြည့်ပြီးမတို့ကလူနေစုလာလို့တွေးပြီးအားငယ်သွားရင်စစ်ကောင်စီရဲ့လို့ရအောင်မြင်တယ်လို့ပြောလို့ရကြောင်း
တွေးကြည့်လိုက်စမ်းပါရတဲ့။တကြံတကြံပြပြတတပြန်ဖြစ်နေပြီလား။အယက်စတူဒီတာထမင်းကျွေးပြီးစူစူကီကစင်သူနဲ့ဆွဲဆောင်နေရတာကိုတကြံပြီးသားပြီးထင်ကြလား။လမ်းပေါ်မှာပျော်နေကြသူတွေကအိမ်ထဲမှာကိုချင်းစာတရားနဲ့နေပေးကြသူတွေထက်များများနိုင်ဦးမလား။တကြံဆိုတာဒီလိုစိတ်သုံးနေအရာမှမဟုတ်တာ။လူတစ်ထောင်ဆိုတာမျက်လုံးနဲ့မြင်ကြည့်လိုက်။လူအုပ်ကြီးကြီးနော်။လူတစ်တောင်းကိုမြင်ကြည့်လိုက်။တကယ်လူအုပ်ကြီးရန်ကုန်သူမျိုးတွေမှာလူခုနှစ်တန်းရှိတယ်။လူတစ်ထောင်မပြောနဲ့လူတစ်တောင်းမပြောနဲ့လူတစ်သိန်းတိတကြံမှာပြောကြရတယ်ထားလိုက်ရော။လူခုနှစ်တန်းနဲ့ရှင်လူတစ်သိန်းဆိုတာလက်သက်ဆုပ်စာလိုပဲခေါ်လို့ရတယ်။ဒါရန်ကုန်သူမျိုးတွေကိုပဲဥပမာသွက်စားပြတာ။လမ်းပေါ်ကလက်သက်ဆုပ်စာလူတစုကိုမြင်ရလို့ကြီးမားတယ်အောင်ထင်နေတာ။အိမ်ထဲမှာကိုချင်းစာတရားနဲ့နေပေးကြတဲ့လူပေါင်းများစွာကမမြင်ရလို့မကြည့်မိကြတာ။လမ်းပေါ်ကမနာကြီးတတ်သောကိုချင်းမစာတတ်သောဟိုတစုဒီတစုလူတို့ကိုဟိုဘက်ကလှည့်ရပြဒီဘက်ကလှည့်ရပြလုံနေတယ်။တပ်ပုံတွေကြည့်ပြီးငါတို့ကလူနည်းစုလာလို့အသွေးဝင်သွားရင်ဖြောက်လိုက်ငါတို့ကလူများစုကိုချင်းစာတရားရှိသူကလူများစုနာကြီးတဲ့သူကလူများစုတောင်းလန်သူကလူများစုတကြံစင်ဘလူတွေလာအောင်မှာတကြံဘွားပြန်မရောက်သေးဘူးဆိုကကိုရကသာလူများစုဖြစ်ကြအောင်စိတ်အားတက်ဖွဲ့သုံးသပ်ပြလာတာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေးတွေကတော့တော်ပါပဲခင်ဗျအားလုံးပဲကိုစင်းနေပြကျမ်းမှာချမ်းသာကြပါစေခင်ဗျ